Okay, ကျွန်တော်ဒီ tutorial မှာတိဆက်ပေးသွားမယ် box name ကတော့ word တော်ဆိုရဲ box name ပေါ့ဒီ box ဒီ box ကလည်း panel box တစ်ခုပေါ့ဒီတမ်းမှာဆိုလို့ရှိရင်နီလန်အစ်စ်တွေကိုတုံးပြီးတော့ဘယ်လို expectation လုံလဲဆိုတာကိုပြောပြအောင်လုပ်ဖြစ်ပါတယ်ဒီလိုကျွန်တော်တို့စပြီးလုံမယ်ဆိုရင်ပုံစံတိုင်းပဲဒီ box ရဲ့ IP address ကိုသိရမယ်ကျွန်တော် set ထဲမှာဆိုရင် box ရဲ့ IP address က 1.7 okay ပထမဆုံးစလုပ်မယ်ဆိုတာနဲ့ box တွေမှာရင်းဆုံးစလုပ်ရမယ်ဥစားကတော့ scan နေအရင်လုပ်အောင်ပါဒီလို scanning လောက်လာလောက်လိုက်လို့ရှိရင်ထွက်လာတဲ့ result တွေကိုမူတည်ပြီးတော့ဘလို expectation ကိုလုပ်ငန်းဆိုတာကိုကိုယ်ကနေကိုစဉ်းစားပြီးတော့တုံးပြောမှဖြစ်ပါတယ်ဒီဒီမှာဆိုရင်ကျွန်တော်တို့ပုံစံအတိုင်းပါထွက်လာတယ်ဆိုလို့ရှိရင် port 22ရှိတယ် port 18ရှိတယ်ဆိုအရင်ဆုံးကျွန်တော်တို့လွတ်နေကြတိုင်းပဲ whatsapp က port ကိုအရင်သွားကြည့်မှာပေါ့ 1.7โอเคဒီမှာဆိုလို့ရှိရင်ဒါ parcel လေးလို့မြင်လို့ရှိရင်โอเคဒီအောက်မှာကြည့်လို့ရှိရင် WordPress site ပေါ့ဒါဆိုရင်ဒါ WordPress expedition ပဲโอเคဒါဆိုကျွန်တော် parcel လုပ်မယ်ဆိုရင်ကျွန်တော် diagram scan နဲ့အရင်လုပ်မယ်ကျွန်တော်သုံးမဲ့ do ကပါ do slash ဆိုလို့ရှိရင် dir ပဲပေါ့ဒါ diagram scan နဲ့လုပ်တဲ့ do ကျွန်တော်အရင် box တွေမှာလည်းဒါသုံးဘူးတယ်โอเคဒီမှာဆိုရင် scan နဲ့လုပ်နေပြီပေါ့โอเคဒီမှာဆိုရင်ပါထွက်လာတယ်ဆိုရင် diagram tree တစ်ခုထွက်လာတယ် IV data ဆိုတဲ့ဥစ္စာကျွန်တော် edit သွားကြည့်မယ်ဒီမှာဆိုရင် .cab ဆိုတဲ့ extension နဲ့ကျွန်တော်တို့ဒါဘာလဲဆိုရင်ဒါ wire ဒါ wire shop နဲ့ကျွန်တော်တို့traffic တွေကိုဖမ်းထားတဲ့ file ပေါ့ဒါကိုဒီ wire shop နဲ့ traffic တွေကိုဟောဖမ်းထားတဲ့ file ကို output ထွက်လိုက်တဲ့အခါမှာ .cab ဆိုပြီးထွက်လာတယ်ပေါ့ညမို့ဒီ file ကိုပြန်ပြီးဖတ်ချင်တယ်ဆိုရင်လည်းကျွန်တော် wire shop နဲ့ပဲပြန်ဖတ်ကြမယ်ပေါ့ okay ပထမဆုံး download ရေးဆက်လုပ်လိုက်ဘာလို့လဲဒီကျွန်တော် wire shop နဲ့ပဲတစ်ခါလေးဖွင့်လိုက်မယ်ဒီ file နဲ့မှာဒီ file ကိုကျွန်တော် analyze လုပ်ပြီးတော့ bad traffic တွေကတော့ထူကြတယ် bad traffic တွေကတော့ကျွန်တော်တို့ရိုးပဲပေါ့အဲဒီတဲမှာဘလို information တွေပါနိုင်လဲဆိုတော့စားတဲ့ကျွန်တော်ဒီအချက်တွေကိုသွားပြီးတော့ကြည့်မှဖြစ်ပါတယ် okay okayဒီမှာဆိုရှင်ကျွန်တော်တို့ဒီမှာ traffic တွေတော်တော်များများတွေ့ရတယ်ပေါ့เนาะโอเคဒါဆိုကျွန်တော်တို့တစ်ခုချင်းစီကြည့်ကြည့်အောင်ဗျဒီမှာဘာကြီးအထူးကြလဲဆိုတော့โอเคဒီမှာဆိုရေရိုးဘာမှတွေ့ရဘူးโอเคโอเคဒီမှာဘာမှဒီမှာ wp contact ဆိုတဲ့ဥစား2017ကျွန်တော်ဒီလိုသူက wpကျွန်တော်ဒီ WordPress တွေကိုသူတစ်ခုခု setting နဲ့ change ရဖြစ်နိုင်တယ်ပေါ့ဒီ traffic ကို analyze လုပ်ကြည့်ခြင်းအဖြစ်ဒီ auxin main ဒီမှာဆိုလို့ရှိရင်ဒီမှာစပြီးထူးခြားတွေ့ပြီပထမတော့ကသူကမှာ WordPress မှာ admin ဆိုတဲ့တွေကိုသူရောက်သွားပြီဒါဆိုရင်သူက WordPress ရဲ့ login page ရောသူက login ဝင်သွားတာဖြစ်နိုင်တယ်ပေါ့ login ဝင်သွားတဲ့အတွက်ကြောင့်မသူက admin ဆိုတဲ့တွေကိုသူရောက်သွားပေါ့ဒီလိုဆိုဒီမှာ login admin ဆိုတဲ့ဥစ္စာရောက်သွားရင်အပေါ်မှာသူ login ဝင်လာတာပေါ့ okay ဒီမှာတော့ some damage ရှိသေးတယ်အဲ့ဒါ okay ဒီမှာဆိုရင်သူက wp domain နဲ့ရောက်သွားရင် okay ဒီမှာโอเคဒီမှာဘာတွေ့သွားပြီလဲဆိုရင်ဒီမှာ WordPress WP login ဆို .login.php ဆိုတော့ဇာတွေ့ရတာကျွန်တော်တို့ဒီက bin file လဲဆိုလို့ရှိရင်ဒီဘက်မှာโอเคဒီ file ပေါ့ဒီနောက်မှာဒီ URL နဲ့ပတ်လည်ကြောက်တဲ့ဒီကျွန်တော်ဒီ URL နဲ့ပတ်လည်ကြောက်ပါဒီ URL နဲ့ပတ်လည်ကြောက်မှာ तू က login ဝင်သွားတယ်ဒီကျွန်တော် login ဝင်သွားတယ်ကျွန်တော်ဒီ network traffic ကိုမှာ तू က wire shop နဲ့ capture လုပ်ထားတာပေါ့ okay ဒါဆိုကျွန်တော်ဒီမှာဘာရှိနိုင်လဲဆိုရင် user name password ရှိနိုင်တယ်ပေါ့ okay ဒါကိုကျွန်တော်တို့ဘယ်လိုကြည့်မလဲဒီမှာဆိုရင်ဒီမှာသူ့ထောက်လိုက်ပြီဆိုတော့ဒီအောင်မှာကျွန်တော်တို့ဘာသူ့သက်ဆိုင်တဲ့ layer ကြီးကြာလာတယ်ဒီမှာ layer 2 layer 3ကျွန်တော်ဒီမှာ layer 4 ညာဘက်ဒီမှာ layer 5ပဲကျွန်တော်စားရဥစ္စာတွေ့တာဒီတည်းမှာကျွန်တော်ဒီမှာဘာတွေ့သွားလဲဆိုရင်ကျွန်တော် user name နဲ့ password ပေါ့ okay ဒါမှမဟုတ်ကျွန်တော်တို့ဘယ်လိုကြည့်လို့ရသေးလဲဆိုရင် login တစ်ချက်ထောက်လိုက်follow နေတိုင်း tcp string ဆိုလို့ရှိရင်ဒါကျွန်တော်ဒီ tcp ကျွန်တော်တို့ package ပေါ်မှာသူက tcp ကျွန်တော်တို့
TCP ਵਿੱਚ ਨਾਲ ਪੱਗੇ ਮਾਵਾ ਤੂੰ ਆਪਾਂ ਪਾਲੋ ਪਈ ਵਾਲੇ ਸੋਲੋ ਛੇ ਆ ਦਾ ਵਾ ਵਾ ਟ੍ਰਾਂਸਲੇਟ ਲੋ ਵੀ ਆ ਵਾ ਟ੍ਰਾਂਸਲੇਟ ਲੋ ਵੀ ਆ ਤਾਂ ਜਨਾਂ ਲੂ ਨਾਲ ਨੇ ਤੇ ਜਨਾਂ ਨੂੰ ਆ ਜਨਾਂ ਨਹੀਂ ਨੇ ਪਾਸਵਰਡ ਕੋ ਜਨਾਂ ਗਿਆ ਓਕੇ ਦਿਮਾਗ ਸੋਲੋ ਛੇ ਦੀ ਪਾਸਵਰਡ ਗਾ ਜਨਾਂ ਡੀ ਠੀ ਬੈ ਵਾ ਨਾ ਦਿਮਾਗ ਤੂੰ ਦਿਮਾਗ ਪਰਸੈਂਟ 22 ਰੇ 29 ਨੇ ਤਾਂ ਬਾ ਫਿਰ ਨੇ ਸੋ ਦਾ URL ਅਕਾਊਂਟ ਨੇ ਫਿਰ ਨੇ ਆ ਵਾ ਤੂੰ ਅਪੋ ਲਾਈ ਦੇ ਡੇਟਾ ਗਾ URL ਆ ਨੇ ਤੋਆ ਮੋ ਤੂੰ ਤਛੋ ਕਾਇਟਾ ਯੋ ਤੂੰ URL ਅਕਾਊਂਟ ਨੇ ਲੋਕ ਹੈ ਨੇ ਮੋ ਜਨਾਂ ਬਾ ਪਿਆਨ ਲੋ ਵੀ ਬੋਲ ਲੈ ਸੋ URL ਠੀ ਕੋ ਪਿਆਨ ਲੋ ਵੀ ਬੋਲ ਲੈ ဒီမှာဆိုကျွန်တော်တို့မှာ URL ဒီကိုရပြီဆိုလို့ရှိရင်ဟောဒီမှာဒီကို line ဒီမှာဆိုရင်ထပ်လာတဲ့ results ကဒါ Okay ကျွန်တော်ဒါကိုသုံးပြီးတော့ဒီမှာဘာတောင်းဝင်မှာဆိုရင် login တောင်းဝင်မှာခုနကကျွန်တော်ကြည့်တဲ့အချိန်မှာ username က web developer ပေါ့โอเคล็อกอินဝင်လိုက်ပြီโอเคဒါဆိုကျွန်တော်ဒီတော့ရွာပြီပေါ့โอเคကျွန်တော်ဒီတော့ရွာရတဲ့ခါမှာကျွန်တော်တို့ဘာသွားပြီးလုပ်ဖို့လိုလဲဆိုတော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ဒီလိုအာကျွန်တော်တို့ WordPress website တွေကို login ဝင်သွားလို့ရှိရင်ပေါ့ဒါကျွန်တော်တို့လုပ်เสียရည်အများကြီးရှိတယ်သူ့ကိုပထမဆုံးလုပ်မဲ့ဆိုရင်သူ့ကိုကျွန်တော် terminal အဲကျွန်တော်တို့ share ရအောင်ပေါ့ကျွန်တော်တို့ share ရအောင်ကျွန်တော်တို့ expiration လုပ်မယ်ကျွန်တော် share ရအောင် expiration လုပ်တဲ့နေရာမှာနီးလန့်နေမှာကြီးသုံးလိုက်ရတယ်ကျွန်တော်တို့သူ့မှာ default ပါနေရဲ့ themes တွေကိုကျွန်တော်တွားပြင်လာရှိမယ်ဒါမှမဟုတ် plugin တွေကိုတွားပြီးတော့ကျွန်တော် install တာရှိမယ် plugin install တယ်ဆိုတာကျွန်တော်တို့ဘယ်လို plugin မျိုးလဲဆိုရင် vulnerability ဖြစ်နေတဲ့ plugin မျိုးပေါ့ install တာရှိမယ်ပေါ့ဒီထဲမှာကျွန်တော်ဘာနီးကိုသုံးရမလဲဆိုလို့ရှိရင် themes တွေကိုပေါ့ကျွန်တော်တွားပြီးတော့ edit လုပ်ပြီးတော့ဘယ်လို access ရအောင်လုပ်မယ်ဆိုတာလုပ်ပြပါမှာဖြစ်တယ်โอเคဒီမှာကျွန်တော်တို့ appearance တွေက editor လောက်သွားမယ်โอเคဒီမှာဆိုလို့ရှိရင်သူရဲ့ theme စေအများကြီးရှိတယ်အဲ့ဒီအမှာโอเคအဲ့ဒီမှာကျွန်တော်အရင်ဆုံးဒီ file ကို on sorry ကျွန်တော်အရင်ဆုံးကျွန်တော်တို့ဒီမှာဘာလုပ်မလဲဆိုရင်သူရဲ့ theme စေကိုလွတ်လိုက်တဲ့အခါမှာသူရဲ့ကျွန်တော်တို့ဘယ် page ကိုသွားပြီးတော့ဘာလုပ်မလဲဆိုရင် 404 template ကိုပေါ့404 template ကိုတွားပြီးတော့ကျွန်တော်တွားပြီး edit လုပ်မယ်ဘာလို့ဒီလိုလုပ်လဲဆိုတော့ကျွန်တော်ပြီးတစ်ချက်ပြမယ်နော်ဒီမှာဥမာကျွန်တော်ရိုက်လိုက်ပြီ AAA ဆိုပြီးရိုက်လိုက်ပြီโอเคကျွန်တော်ဒီမှာဒီ template ကကျွန်တော် edit လုပ်လို့မရဘူးဒါပေမဲ့ကျွန်တော်ဒီမှာနောက် template တွေရှိသေးတယ် 2015 โอเคဆက်လက်နှိပ်လိုက်မယ်ပြန်ပေးရသွားမယ်ဆိုရင် 404 template အဲ့ဒီနိုင်မယ်ဆိုလို့ရှိရင်တို့ AA လုပ်လို့မရဘူး PHP တော့ဒီမှာဘာနိုင်လိုက်မယ်ဆိုရင်အကို AA ဟောဘာလုပ်လိုက်မယ်ဆိုရင် update okay ဒီမှာဆိုရင် file update ဖြစ်သွားပြီအဲ့ဒီကျွန်တော်တို့ဒီမှာဘယ်လိုပြန်ခေါ်မလဲဆိုလို့ရှိရင်ဒီကနေ့ကျွန်တော်ဒီထဲမှာโอเคဒီမှာကျွန်တော်တို့တွားမယ်ဆိုတာက WordPress ဒီမှာ WordPress WP contact theme ကျွန်တော်ဒီမှာ theme နဲ့ကျွန်တော်ဒီ URL ရှိပေါ့ဒီ URL တိုင်းသွားမယ် WordPress www.1.7 okay ပြီးတော့နောက်ကထည့်မယ်ဆိုရင် WP contact wb contact thing
Okay, di mana tu tuan ni usaha aku. Kau pergi ku lah. Okay, jauh di mana jenar lu 2017 suri pun. Tapi kalau jenar lu April lu kere, usaha belau le suri sih. 2015. Okay, di mana nak buat hamil suri? 404.php mana? 404.php. Okay, di mana suri pun ada. Jangan lupa jadi terlalu debat terlalu suri. E suri terlalu. Okay, jangan lupa dah suri sih. Jangan lupa halal lu jadi suri. Dah jangan lupa dah suri jangan lupa PHP. Jangan lupa kau gua jangan lupa. Oh, ada lebih dah PHP kau gua. Tapi orang terlalu jadi suri. Jangan lupa bahasa lu mana suri sih. PHP berapa share time ya, boh. Okay, PHP berapa share wo? PHP berapa share? Okay, kau biar ni share nanti PHP berapa share? Okay, jema PHP berapa share? Jema share. Okay, mah. Rodi dah ubi atau download lagi mah? Ini cara di mana panen tu ubi atau update lama saja. Cara tu, okay. Alt ma B PHP okay. Define ni macam mana? Tuh abis ada log siapa dah balik. So ni macam mana? Login ni, pon nama ni macam mana? Login ni IP ni macam mana? Macam mana? IP itu tu yang ni. Macam mana? IP itu log IP address buat log IP address kau pernah lihat solution ni? 1.8 tu yang ni. 1.8 pon nama gula 1.2.3 beri IP tu yang ni thali. Okay, jauh dah copy gula IP. Control C ni kan jenaruh bermakna dot time ni solusi ni. Macam jenaruh di dalam atas ni saya malu dah jenaruh di kau dah mahu dah itu jenaruh siapa dia? Dot headline. Okay. Okay di mana solusi jenaruh di mana bahasa solusi ni? Anda tolong saya dah wanda dah jenaruh ID dah solusi mana saya pun dah naga 1 2 3 4. Apa kau ni list ni lalu ni? Okay. Mana? C minus MVB 1 2 3 4. Okay. Apa kau ni list ni lalu ni? Okay, jadi mana balon lemes ini update file. Okay, file successfully update PY. Jadi apa macam jadi balon lemes ini di page buat jadi cepat jadi kita tahu mana ini. Okay, demam saya demam balon ini jadi share tuan ini. Okay, di bawah jadi siapa. Okay, demam saya jadi bayar wajib ini. Tapi page ini berapa share yang wajib. Okay, share yang wajib kah balon lemes ini share pro. Lepas lalu ini jadi jadi share yang ni tu. Jauh ni tu. Okay. Okay. By the way, share. Okay. Okay. By the no phone. By the no phone. Sudah jangan. Jadi by the three macam siapa nanti? Oh, di mana? Okay. By the no phone. Lupian ni. Python mau faham juga. Python 3 ni ah, si minat itu. Copy, paste. Okay, tu Python 3 ni Maya. No, dah sejauh tu. Tapi tu aju Python ni, Python 3 ni lalu lain. No, simpi way. Okay, tu mah, clean yang log tu. So betul mah solusi ni CD, www, HTML solusi. No, di dalam apa? Si dah solusi WordPress.
ဖိုင်ရောတော့ဒီထဲမှာတင်တာပါเนาะโอเคဒီတော့သွားလိုက်မယ်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဖိုင်ရောသွားပြီးတော့ဖတ်ကြည့်မလဲဆိုလို့ရှိရင် wp config okay ဒီမှာ wp config.php ဆိုတဲ့ဖိုင်ကိုကျွန်တော်တို့သွားပြီးတော့ဖတ်ကြည့်မယ်ဒီမှာဘာရှိနိုင်လဲဆိုရင် login လို့ username လို့ရှိနိုင်တယ်โอเคမှာဖတ်ကြည့်တဲ့အခါမှာ wp config.php config.php okay ဒီမှာဆိုရင်ဒီမှာ username ရ web developer ပဲဒါပေမဲ့ password ကနောက် password အသစ်နဲ့ ကျွန်တော်တို့ဒီမှာ account တစ်ခုသွားတွေ့ရ okay ဒီကျွန်တော်ဒီ account ကိုဘယ်မှာဝင်မလဲဆိုရင်ကျွန်တော်တို့ ssh ဝင်မယ်ဘာလဲဆိုရင်ဒီမှာ ssh port ပွင့်နေရပေါ့ okay ကျွန်တော်ဒါကိုသုံးပြီးတော့ ssh ဝင်မယ် ssh www.9.1.7 okay ဒီဝင်ပြီးသားရှိနေလို့ ထားလိုက်လို့ပြီးတော့ထည့်လိုက်မယ်โอเคโอเคဒီမှာ password ကโอเคโอเคဒီမှာ login ဝင်သွားပြီ okay ကျွန်တော်တို့ဒီမှာ login ဝင်သွားပြီဆိုလို့ရှိရင်ဒါကျွန်တော်တို့ဘာလို့ web developer ရဲ့ကျွန်တော် access နဲ့ကျွန်တော်နောက် access တခုပေါ့ okay ကျွန်တော်အရင်ရောက်သွားတဲ့ခါမှာ user ကျွန်တော်ထင်တယ် sudo ထဲမှာ key ထဲမှာ ပါနေတယ် ကျွန်တော်သူ့ဘာလို့ ကြည့်မယ်ဆိုရင် လုပ်နေကြတိုင်း sudo minus n ဒါကျွန်တော်တို့ဘာလဲဆိုရင်ဒီ web developer ဆိုတဲ့ user အနေနဲ့ပေါ့နော်ဒီမှာ web developer ဆိုတဲ့ user အနေနဲ့ ဒီ web developer ဆိုတဲ့ user အနေနဲ့ဒီ file system ထဲမှာ bash file ကို root permission နဲ့ run လို့ရနေလဲဆိုတာကိုဒီ command ကိုသုံးပြီးကြည့်ရအောင် okay ကျွန်တော် root permission နဲ့ run လို့ရတဲ့ file ရှိမှာ ဒီ file ကိုကျွန်တော်တို့ exploitation လုပ်ရတဲ့ခါမှာ ကျွန်တော်တို့ ဘာ permission ရမှာလဲဆိုရင် root permission ရမှာပေါ့ ဒါကြောင့်မို့ ကျွန်တော်တို့ဒီ command ကိုသုံးပြီးတော့ကျွန်တော်တို့ အဲ့လို file မျိုးတွေကိုရှာတာပေါ့ system ထဲမှာ okay okay ဒီမှာကျွန်တော်တို့ password ကိုပဲပြန်ရမယ် master of the universe okay ဒီမှာဘာ file တွေ့လဲဆိုရင် user aspen tcp dan di tcp dan ဆိုတဲ့ဥစ္စာကျွန်တော် linux command တခုပါ linux command နေနဲ့ပတ်သက်ပြီးတော့ expectation လုပ်မယ်ဆိုရင်ကျွန်တော်အရင်ကျလို့ရေးရမှာလေကျွန်တော်ပြောခဲ့တယ်ကျွန်တော်တို့ဘာကိုလုပ်ဖို့လိုလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ gtf4 okay gtf4 ပြနေရတယ်ကျွန်တော်ဒီမှာဒါရှာလိုက်မယ်ဆိုရင် tcp dan okay ဒီမှာ tcp dan ဆိုတော့တွေ့လာပြီ okay ကျွန်တော်ဒီမှာ sudo assign နဲ့ run ရရပြတာတွေကျွန်တော်ဒီ account ဟောင်းယူလိုက်မယ် okay ကျွန်တော်ဒီမှာကျွန်တော်တို့ဘာကိုဖတ်ချင်တာလဲဆိုရင်ကျွန်တော်တို့ root permission နဲ့ကျွန်တော်က file နဲ့ကျွန်တော်တို့ flux လို့ရတယ်ကျွန်တော်တို့ file ကိုကျွန်တော်ဖတ်ချင်တာပေါ့ okay ဒါဆိုရင်ကျွန်တော်တို့ကိုရိုက်မဲ့ command နေရာမှာဘာထည့်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်တို့ဖတ် ရိုက်မဲ့ command ကိုကျွန်တော်တို့ဘယ်နေရာမှာထည့်ရမလဲဆိုရင်ဒီ command ဆိုတဲ့နေရာမှာကျွန်တော်ထည့်ရအောင်ဘာထည့်မလဲဆိုလို့ရှိရင် ns -a okay ဆိုကြပါဆိုဒီမှာကျွန်တော် root out မှာ ဘယ် file နေရှိရဆိုကျွန်တော်သိချင်တယ် okay ကျွန်တော်ဒီ command ကိုအရင်ခိုက်တယ်ကျွန်တော်ဒီဟာအောက်ကဟာတွေကိုကူးလိုက်မယ် ဒီမှာကျွန်တော်ဘယ်ထိပဲကူးမယ်ဆိုရင်ဒီမှာတော့ကျွန်တော်ဒီ minus ss အဲ့ဒီပဲကူးမယ် okay တီးရတော့ပါသေးရယ် okay ရှင် okay ကျွန်တော်ဒီမှာဖြစ်တဲ့အခါမှာကျွန်တော်ဒီဘက်ကနေပြီးတော့ okay ဒီလိုပြန်လုပ်ပြီးကျွန်တော်နောက်ထပ်ကျွန်တော် terminal တစ်ခုထည့်ယူမယ်
ကျွန်တော်တို့ဗာလဲဆိုရင်ကျွန်တော်ဒီမှာဆိုရင် TCP DAN ဆိုတဲ့ TCP DAN ဆိုတဲ့ command တော့ဘာလို့လုပ်တယ်ဆိုရင်တော်ဒီ wireless ကျွန်တော်တို့ခုနကကျွန်တော်ဒီမှာကျွန်တော်ဒီ wire ရှက်နဲ့ဖမ်းရတဲ့ file တွေကိုကျွန်တော်ဖတ်တဲ့ခါမှာ TCP DAN ကိုတော့နောက်ပြီးကျွန်တော်တို့ဘာလုပ်လို့ရသေးလဲဆိုရင်ကျွန်တော် wire ရှက်ကိုမသုံးဘဲနဲ့ဒီ TCP DAN ဆိုတဲ့ command ကိုသုံးပြီးတော့ traffic တွေကိုကျွန်တော်တို့ဖမ်းတဲ့ပုံစံမျိုးပဲ wire ရှက်လို့ပုံစံမျိုးပဲ traffic တွေကိုကျွန်တော် analyze လုပ်နေရမှာသုံးတယ်ပေါ့ဒါကြောင့်မို့ကျွန်တော်ဒီမှာကျွန်တော်ဒီမှာထည့်လိုက်တဲ့ command ရဲ့ resource ကိုပေါ်ချင်လို့ရှိရင်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်တော့ဒီမှာပြန်ပြီးတော့ listening လုပ်ဖို့အတွက် port တစ်ခုထပ်လိုတယ်ပေါ့ဒါကြောင့်မို့ကျွန်တော်ဒီမှာနောက်ထပ် terminal နဲ့ထုတ်မယ် SSH အဲ့တော့ what what app .7 okay ဒီမှာ password က master of the universe so the universe ရတဲ့ဝင်နိုင်မယ်okay ဝင်ပြီးတဲ့အခါမှာဒီဝင်ပြီးတဲ့အခါမှာဘာကွန်မန်းကိုရိုက်ဖို့လဲဆိုရင် nakan minus d minus s minus a minus w 1127 0.1 ပြီးရင်နောက်ထပ်မဲ့ပေါ့နံပါတ်အပေါ့ပေါ့ပေါ့နံပါတ်1မှာပေါ့ဒီဒေးဆိုတော့ကျွန်တော်ရှင်းပြနေတယ်မို့ဒါ nakan အတူကောက်အိုင်းနဲ့အန်ကြတော့သူကဘာလဲဆိုရင်သူကလုံးဝ DNS တွေသူ translate လုပ်မှာမဟုတ်သူကနံပါတ် only ပဲ 127.0.0.1 အောင်ပဲသူလုပ်မှာဒီ Z ဆိုတဲ့ဥစ္စာ scanning လုပ်တဲ့နေရာမှာတုံးတယ်ပေါ့ Okay sorry ကျွန်တော်ဒီမှာဒီမှာတစ်ခုက -V verbose Okay ကျွန်တော်ဒီလို option နေရှိရ Okay တော့ဒီတကယ်လို့ဒီ option နေနဲ့ပတ်သက်ပြီးတော့အသေးစိတ်ကြည့်ရင်ဘာသာကြည့်လို့ရလဲဆိုရင် C I know H အဲ့ဒီမှာဆိုရင်ဒီ option နဲ့ပတ်သက်ပြီးအသေးစိတ်ကြည့်လို့ရတယ်ဒီမှာ set ဆိုရင်ဒါ scan နေလို့ရတဲ့နေရာမှာသုံးတော့ Okay အဲကျွန်တော်ဒီပေါ့မှာကျွန်တော်ဒီလိုမျိုး listening လုပ်လိုက်ပြီ Okay ဒီမှာကျွန်တော် connection review ဆိုပြီးထားရနော် Okay ဒီမှာခဏကြည့်လေ Okay ဒီမှာဆိုရင်သူ့ရဲ့ဥစ္စာဟိုထွက်သွားပြီကျွန်တော်အစနေပြန်သွားမယ်ကျွန်တော်သိကျင်တဲ့ command ဒါပြီးပါရင်အဲ့ဒါဒီကကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်အကူနဲ့ထုတ်မယ်အကူနဲ့ထုတ်ပြီးပါရင် permission ပေးမယ် session mode နဲ့ okay permission ပေးပြီးပါရင်ဘာလုပ်မလဲဆိုရင်ကျွန်တော်ထပ်ပြီးတော့ run မယ် okay run ရတဲ့အခါမှာဒီဘက်ကနေကျွန်တော်တို့ဘာလုပ်ပေးမလဲဆိုလို့ရှိရင်ဒီ command ထပ် run ပေးလိုက်မယ်ဝင်လာတယ်ကျွန်တော်တို့လိုချင်တဲ့ဒီမှာဒီမှာ ns- an root ဆိုတဲ့ဥစ္စာရေကျွန်တော် result ကဒီဘက်မှာထွက်လာတယ်ပေါ့ကျွန်တော်ဒီလိုပုံစံမျိုး accreditation လောက်ပါပေါ့ okay ဒါဆိုရင်ကျွန်တော်တို့ဒီ box တွေမှာနောက်ဆုံး file တွေကကျွန်တော်တို့ဗားလဲဆိုရင်ကျွန်တော်တို့ flat ဆိုတဲ့ကျွန်တော်တို့ flat ဆိုတဲ့ဥစ္စာကိုကျွန်တော်တို့သွားပြီးတော့ဖတ်ကမဲ့ပုံစံမျိုးပေါ့ flat ဆိုတဲ့ file ကိုကျွန်တော်သွားပြီးဖတ်လိုက်ရင်ကျွန်တော်ရဲ့နောက်ဆုံးရှင်းမှန်းချက်ကပြည့်စုံဒါဆိုရင်ဒါကျွန်တော်တို့ဒီဘက်မှာဖတ်လိုက်မယ်ဒီကျွန်တော်ပြန်လုပ်မယ် command ကပြောင်းလိုက်မယ်ဆိုတော့ဒီမှာဒီ file ကိုဖတ်မယ်ခေပြန်လုပ်မယ်ဒီတိုင်းပဲခုနအကူနဲ့ပြန်ထုတ်မယ်ဒီဝိုင်း0နဲ့ပဲပြန် run မယ်ပေါ့ခေကျွန်တော်ဒီလို run နေတဲ့ခါမှာဒီဘက်ကနေတော့ပြီးတော့ဒီ command ထပ်ပြီးတော့ run ပေးရမယ်okay ဒီမှာဆိုကျွန်တော်တို့ဘာထွက်လာရေဆိုရင်ကျွန်တော်နောက်ဆုံးရတဲ့ final flag ထွက်လာပြီဒါဆိုရင်ဒါကျွန်တော်တို့လုပ်တဲ့ဒီဘောက်မှာ expedition ရပြီးသွားပြီပေါ့ okay ဒီမှာသုံးသွားတဲ့ technique တွေကတော့ကျွန်တော်ရှင်းတယ်ပထမဆုံးကျွန်တော်တို့ wire shack ကိုကျွန်တော်တို့အထူးစမ်းအနေနဲ့သုံးအောင်မယ်ဘာလို့ဆိုရင် wire shack ထဲမှာကျွန်တော်တို့ network traffic တွေကို analyze လုပ်တဲ့အပိုင်းပါမယ် okay ဒါပထမတစ်ပိုင်းဒုတိယတစ်ပိုင်းကျွန်တော်တို့ wordpress နဲ့ပတ်သက်ပြီး expedition လုပ်တဲ့အပိုင်းအရင်တော့ဆိုရင်ကျွန်တော်တို့ wordpress ကို expedition လုပ်တယ်ကျွန်တော်ဒီ tutorial မှာကျွန်တော်ဒီ video မတရားသေးဘူးထင်တယ်ကျွန်တော်ဒီမှာအော်တုံးပြီးတော့ expedition လောက်ရဲဆိုရှင် 404 template ကိုတုံးပြီးတော့ကျွန်တော်တို့ expedition လောက်ရဲဒီမှာတုံးရတဲ့ share အရင်တော့ဆိုကျွန်တော်တို့ python share ကိုတုံးတယ်ဒီမှာဆိုကျွန်တော်တို့ php share ကိုတုံးတယ် okay ကျွန်တော်ဒီတော့ php share ကိုကျွန်တော်တို့တုံးရဲ share နေရတဲ့ access ကိုမှသွားပြီးကျွန်တော်တို့ဒီမှာဘာကိုသွားကြည့်လဲဆိုရင် wp config ဆိုတဲ့ file ကိုကျွန်တော်တို့သွားကြည့်ရဲဒီရက်ရလာတဲ့ password နဲ့ username ကိုတုံးပြီး ssh login ထပ်ဝင်တယ် ssh login ဝင်ပြီးရဲ့အခါမှာသူ့မှာဘာ permission တွေရှိတယ်ဆိုတာကို sudo minus -n နဲ့ကြည့်ရဲဒီ sudo minus -n ပဲ file ကို run လုပ်ရတယ်ဒီတော့ကျွန်တော်အထူးစမ်းအနေနဲ့ဘာလို့တုံးရလဲဆိုရှင် TCP dance ဆိုတဲ့ဥစ္စာ expedition လုပ်ပြီးတုံးရတယ်။အဲ့ဒီကျွန်တော်ဒီ tutorial မှာတော့ဒီလောက်ပါပဲခင်ဗျာ။
Liga di mana thnay wo min ti ya me achan nache shi ye. Wa achan ne patat pi yo twa nyin ya me. Duriya ta cha. Chan page bi baba share ko 444 template ma. Chan tin dak ka me bo. Okay, di na cha ba.